ကျွန်တော်အခုဟာ Matt Cherry တင်းရဲ့တတိထားဆိုရဲ MV လေးရိုက်ဖြစ်နေတယ်ပြီးခဲ့တဲ့ဘတ်တီးကတော့အဲ့ဒီဟာ online CD လေးတခုရိုက်ဖြစ်တယ်ခင်ဗျဟုတ်ကဲ့ကာရီတာကတော့ဂျာကြီးပေါ့ဟာ manager ဂျာကြီးတက်အဲ့ရပေါ့ပေါ့တည်ငြိမ်ခန့်ညားပြီးတော့ကောင်မလေးအကြိုက်ခံရတာပေါ့အဲ့ကာရီတာလေးပါပဲနော်အဲ့တော့ကထွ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 သိမ့်မရှိဘူးရုပ်ရှင်ကြည့်ရတယ်များဟိုအရင်တော့ဆိုလဲဟွာကျွန်တော်တို့ကငယ်တော့ပြုံးလေးမှာဆိုင်ဖွင့်ပူရဲဆိုတော့ကို့မန်နေဂျာပုံစံဘယ်လိုရှိလဲပါမြင်ဘူးနေကြဆိုတော့အဲ့ပုံစံတိုင်းလေးပဲမူတင်လိုက်တာမကြအရန်ကြီးရတယ်ဟွာအဲ့စီးတွဲတစ်ခုလုံးမှာပါဝင်နေသူတွေဟိုလိုဘယ်လိုပြောရမလဲဟိုလိုကြီးခွဲခြားမလို့ဗျာကို့ညီကိုမောင်မားတွေလိုပဲအရန်ဟာသားကြီးပြောတယ်အဲ့လိုလေးရှိရင်ဟာအဲဒီနေ့မပြောသူပဲကိုကံကောင်းဆုံးလို့ပဲထင်လိုက်ပါရဲ့အော်အဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့တားဖြစ်သွားပြန်ပြီကျွန်တော်အာဒီထက်ပို့ပေးကြပြီးတော့ချစ်ခင်ပေးကြတဲ့အတွက်အရန်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကျွန်တော်ပြီးခဲ့တဲ့ပတ်ထဲမှာကန့်လေးရဲ့ဝင်ရတယ်ကန့်လေးရဲ့ဝင်ရမှာကျွန်တော်တို့ခက်အရာကြီးလုံးရတယ်စိတ်သက်ပိုင်းဆိုင်ရင်လည်းပြောရတယ်အဲ့ထဲမှာဆရာတယောက်လမ်းပြပေးတာအကုန်လုံးကျွန်တော်ရဲ့ပြောနေတဲ့အချိန်မှာကျွန်တော်တယောက်ထဲတားဖြစ်နေအဲ့ဒါရဆရာတိတ်ဟွာတဲ့အဆင်မပြေဘူးတဲ့ချားလူကြားတာဒီအသက်ရွယ်ပိုင်းကနေဆိုအာတားလို့ပြန်ပြောင်းကြည့်ရပါဘူးဟုတ်ကဲ့ပထမဟွာမက်ဒစင်ထူးမြင့်နေတော့နည်းနည်းလေးပဲရူပါရယ်မက်ပူပူနဲ့ရတယ်နည်းနည်းဒီထက်ပိုပြီးနည်းနည်းရူပါရယ်ခုကြောက်လည်းကျန်းတာရန်တာပါလာရယ်ဆိုတော့အကွာကိုတိုးတက်လာတော့ခံစားရပါတယ်ဟုတ်ကဲ့ပထမဆုံးကျွန်တော်ဖေဖေသဘောကျတယ်နောက်ပြီးတော့ကိုမြင့်မြတ်သဘောကျတယ်ဦးလူမင်းတော့ကြာတယ်။အော်ဟိုတစ်ခါတင်တာဟာပြီးခဲ့တဲ့ရက်ကတင်ထားတာကိုအိုဆိုးခန်းရဲ့ချစ်နေပြီကိုတင်ထားပါခင်ဗျာ။အဲ့ကာဗာဆောင်းလေးနောက်ထားတော့ secret ပေါ့။ဟုတ်။တချင်းဘက်ဟုတ်တယ်။သွားဖို့ရရှိရဘာလို့လဲဆိုတော့ကျွန်တော်အရင်ကြောင်းသွားဆိုရင်ကျွန်တော်သူတို့ဆိုတာ welcome မှာလာဖို့ခေါ်တယ်။တချို့အရင်တော့ဆိုလည်းဖျားပွဲမှာခေါ်ဆိုတော့ကိုဘက်ကဒီတချင်းကတော့မလုပ်ထားလို့များ။အဲ့တော့တချင်းလေးပါကိုပဲကပြင်ဆင်ထားတာခင်ဗျာ။ဟုတ်တေဥ္စာပူဆင်ပြီးရေ။ဟုတ်ဒီနေ့ဒီချိန်ထိမရက်မနာပဲအားပေးကြတဲ့အတွက်အရန်ကျေးဇူးတင်ပါတယ်လို့ရှေးဆက်တယ်ဒီထက်မှကစူးစမ်းသွားကြမယ်လို့ပြောချင်ပါတယ်။အားလုံးချစ်ပါတယ်တတား။